ချလာသာတော်ညီကူမောင်တို့မပေါင်းတို့ယနေ့ဇူလိုင်လ26ရက်နေ့ဟာယေရှုရှင်အနန္တဂိုင်းဝင်မိဘနှစ်ပါးကိုဂုဏ်ပြုရမယ့်နေ့တုနေ့မြတ်လေးဖြစ်ပါတယ်။တနည်းအားဖြင့်တန်ကျော်ကင်းနှင့်တန်အာနာတို့ရဲ့ပွဲတော်နေ့ဖြစ်ပါတယ်။ညီကူမောင်တို့မပေါင်းတို့ယေရှုတရားဆိုတာကမ်းဖို့မဟုတ်ဘူးဆက်ဖို့ရန်တွေဖြစ်ပါတယ်။ယေရှုမကမ်းမဲ့ယေရှုဆက်တဲ့ရပါမယ်။ကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာရှိနေတဲ့ထင်ရှားတဲ့မြစ်ဧရာဝတီမြစ်ကမိုင်မောင်း1250မိုင်ရှိတယ်။တန်လွင်မြစ်ကမိုင်မောင်း995မိုင်ရှိတယ်။ရှင်းတွင်မြစ်က918မိုင်ရှိလျားတယ်။စစ်တောင်းမြစ်က262မိုင်ရှိလျားပါတယ်။ဒီမြစ်ကြီးတွေကိုကျွန်တို့တို့ကြည့်တိုင်းအယမ်းရှိလျားတာပဲလို့ကျွန်တို့တို့မြင်မိလိမ့်မယ်။ဒါပေမဲ့သူတို့မှာတိုင်းတာလို့ရတဲ့အတိုင်းတာရှိတယ်။အစနဲ့အဆုံရှိပါတယ်။ဒါပေမဲ့မိဘဂျေဇုဆိုတာဘယ်ယာနဲ့မှတိုင်းလို့မရဘူးတဲ့မိဘဂျေဇုဆိုတာမြစ်မှတောင်နဲ့နှိုင်းရင်တောင်အတာကျူးနေတာမို့ဆက်လို့မကုန်နိုင်တဲ့အရာဖြစ်တယ်ဖေဘာသာတရားမှာပဲကြည်ကြည်မိဘတွေကိုယူသေးလေးစားဖို့ချစ်ခင်မြတ်နိုးဖို့လှုပ်ကြွေးပြုစုဖို့ပဲတွင်တင်ထားတာတွေ့ရပါတယ်မိဘတွေကိုရိုင်းပြစွာဆက်ဆံဖို့တွင်တင်တဲ့ဘာသာတရားဆိုတာမရှိပါဘူးအရေးကိုအမြဲလက်ကြည့်တတ်တဲ့သူတွေလို့အတိတ်ကိုအမြဲငဲ့ကြည့်တတ်တဲ့လူသားတွေပြီမူအတိတ်ဟောင်းမှာအရေးပမာကြံခဲ့တဲ့ကျွန်တို့ကလေးဘွားကရရှိခဲ့တဲ့အမေရင်ဝင်နှွေးထွေးမှုနဲ့ချော့ကတိတ်ခဲ့တဲ့ဖခင်တွေရဲ့ပုံမြင်တေးသွားလေးတွေပြန်တွေးကြည့်ရင်တင်တို့ကျွန်တို့တွေလွမ်းဆွတ်စရာကောင်းလာပါတယ်စကားတက်ဆရွယ်ကနေစပြီးတော့တီတီတတာနဲ့ဖိဖိမေမေလို့ခေါ်ခဲ့ကြတာအခုချိန်ထိပါပဲခေါ်လို့လည်းမဝနိုင်ကြပါဘူးနော်မိဘတွေဘက်ကလည်းသားသမီးတွေပေါ်မှာပွင့်ဦးစကလေးကဂယုဏယနံ့ထုံသင်းခဲ့တဲ့ပန်းမွင့်များပမာပါပဲမွေကင်းစရွယ်ကနေစပြီးတော့ယခုချိန်အထိသူတို့ရဲ့မြစ်တာယနံ့ကသားသမီးတွေရဲ့အသေးကဘာစီမှာတက်လိုက်နိုင်တဲ့ကျူမွေးလျက်ပါပဲနော်မိခင်တွေရဲ့အကြောင်းကျွန်တော်ထောက်ရှုကြည့်ကြရအောင်မိခင်တွေကသားသမီးတွေကိုမွေးဖွားပေးတိုင်းမွေးဖွားပေးတိုင်းအသက်ကိုအရင်ပြုမြစ်တာသူကိုအခြေပြုပြီးတော့မှမွေးဖွားတန့်စင်ပေးရတာဖြစ်တယ်။ကိုဝင်ဆောင်ရှင်ကာလမှာလဲစူဖောင်းမိုးမောက်လာတဲ့ဝမ်းကြတိုက်ကြောင့်ခန္ဓာအလှပြည့်အနေခက်ပေမဲ့မိခင်တွေကရှင်သွေးပေါ်မှာထားတဲ့မေတ္တာတရားကြောင့်ကြည်ကြည်နက်နက်နဲ့ခံယူကြတယ်တဲ့။နောက်မိခင်တွေရဲ့ရင်ဝင်မှာနှုတ်ကြိုတောက်ဆူရင်းနဲ့ပူပင်ကင်းစွာအိတ်ဆက်နေတဲ့ကလေးငယ်လေးတွေကိုမြင်မှုကြမှာပါ။ကျွန်တော်တို့လဲငယ်ငယ်ကအဲ့ဒီလိုဖြစ်သန်းခဲ့ကြဘူးပါတယ်။မိခင်ရဲ့ရင်ဝင်ဟာကလင်းငယ်များအတွက်အလုံးချုံဆုံးနေရာဖြစ်တယ်။မိခင်တွေနှုတ်တိုက်တယ်ဆိုတာတနည်းအားဖြင့်သူတို့ရဲ့သွေးကိုမေတ္တာတရားနဲ့ပြောင်းလဲပြစ်ပြီးတော့နှုတ်ကြိုအာဟာရဖြစ်ရင်သွေးများကိုတိုက်တွေးခြင်းဖြစ်တယ်တဲ့။ဒါကြောင့်မို့ပဲမိခင်တွေစိတ်တူစိတ်ဆွေးရင်းနဲ့ကလေးတွေကိုနှုတ်တိုက်တဲ့အခါကလေးတွေငိုတာကများပါတယ်တဲ့။ဘာဖြစ်လို့လဲဆိုတော့နှုတ်မထွက်တဲ့ကြောင့်ပါမိခင်ကမေတ္တာတရားထားနိုင်တဲ့အချိန်မှသာလင်နှုတ်ကပူပြီးထွက်တယ်တဲ့။နောက်ဖခင်ကြီးရဲ့အကြောင်းကိုလည်းကျွန်တော်တို့ထောက်ရှုကြည့်ရအောင်။စောက်ဝတ်နေရေးငွေရှာပေးဂျေဇူးကြည့်ပေးဒုဖေဖေဆိုတဲ့ဆောင်မုတ်တိုင်းဇနီးမယားနဲ့သားသမီးတွေရဲ့တမုတ်တရားဝမ်းတထွားဖြည့်ဖို့နဲ့တဝမ်းတစ်ခါအလှဆင်မှုရုန်းကန်ပေးတဲ့အခါလောကရန်ရဲ့အထူထောင်းတွေကြောင့်ချွေးဆက်များနဲ့မောဟိုက်ကြပြီမဲ့မောဟိုင်းမှုတွေကိုဝက်ွယ်ပြုဒံယာတွေကိုမကြင်ညာဘဲနဲ့အပြုံးမပြည့်ရုန်းကန်ပေးကြရှာတာအဲ့ဒါကျွန်တို့ရဲ့ဖခင်တွေပါ။နော်အိမ်တလုံးမှာရှိတဲ့အမိုးကာတွေကမိုးရံလေရံတွေကိုကာွယ်ပေးသလိုဖခင်တွေကဒုက္ခအခက်ခဲမှန်သမျှမိသားစုတွေရင်စည်းခံပြီးတော့မှကာွယ်ပေးတတ်ပါရဲ့။နော်ပညာဆိုတာစီးပူးလို့ကုန်သွားပြီဆိုတာမရှိနိုင်သလိုမိဘဂျေဇူးဆိုတာလဲဆက်လို့ကုန်သွားပြီဆိုတာကြေသွားပြီဆိုတာမရှိပါဘူး။ဒါကြောင့်ဆက်မကုန်နိုင်တဲ့မိဘရဲ့ဂျေဇူးတရားတွေကိုဆက်နိုင်တော့ကြိုးစားပြီးဆက်ရမှာဖြစ်ပါရဲ့။နော်မိဘတွေကအစံမမျောအစုံတက်တဲ့မေတ္တာတရားနဲ့ဘာမှအကျိုးမမျောဘူးပဲကျွေးမွေးပြုစုစောင့်ရှောက်ပညာသင်ပေးကြတာမှန်ပေမဲ့သားသမီးတွေဘက်ကလည်းအလိုက်သည့်စွာနဲ့ဂျေဇူးတုံ့ပြန်တတ်ဖို့လိုအပ်ပါရဲ့။မိဘနှစ်ပါးတည်းကနေသားသမီး9ယောက်6ယောက်ကိုအနည်း20စီလောက်လှုပ်ကြွေးပြုစုနိုင်ခဲ့ကြပါလျက်နဲ့အဲ့ဒီသားသမီး9ယောက်6ယောက်ကနေမိဘနှစ်ပါးကိုတာဝန်ယူပြန်ပြီးတော့
ထောက်ကူမပေးနိုင်တာမျိုးတွေတော့မဖြစ်သင့်ပါဘူးတချို့သောတာသမီတွေကမိဘတွေကိုသူ့ကျွေးကိုကျွေးညင်ညင်နဲ့တချို့သောမိဘတွေဘိုးဘာရိတ်တာရောက်သွားတာတွေဟာအရန်ဝန်နဲ့စရာကောင်းလာပါတွေမိဘတွေစိတ်ချမ်းသာအောင်ထားရတဲ့တာသမီတွေကိုဖျားသခင်ကဖေတော်အမပြစ်မထားပါဘူးအမြဲကျေးဇူးတော်ပေးနေမှဖြစ်ပါတယ်နောက်ပြီးညီကိုမောင်တို့မှာပေါင်းတို့နော်မိအဖအိုတွေနဲ့လမ်းလျှောက်တဲ့အခါနေတဲ့အတွေ့မဆူငေါ
zin kha ga lan shao tin bi ge da ku pyan mi thri ya lai ba alu lu yet nai mi su bi lo a bi sa ga pyo bi lo mat tat yet nai aw lan shao tat aw yet twi mya swa yin bi lo a chain yu bi lo tin bi ge da ku thri ya lai ba lan shao tat sa a ywe dong ga le cha twa de klei ri ku mi khin pha khin ni ga pi la bi lo thu da bae shi de su ngao yai da ma shi ba bu mi o pha o mya thamin sa de kha ye taw de kha Very patient, Dware Kamale, Masungami Vazine, Mimigo Sexy Leshine, Taminwa Kungera, Dancing Bigera, Yambido, Triava, Nokunale, Tete, Yuego, Young Navy, so you know, Mibaga, so deep she see, gone deep she see, Mibaga, Miba, Pipchit, Dread, and me, you did Liza Night Ong, Dadmi Yabema, Chusa Yam, Chipare, Papchilo Le Suro, Duruga, Mimi, Ategu, Bigere, လူဖြစ်စေခဲ့တဲ့ကျေးဇူးရှင်များဖြစ်နေခြင်းကြောင့်ပါထွက်ပြီးစင်ွယ်ပြန်မဝင်ဆိုသလိုပေးပြီးတဲ့အချစ်တွေကိုပြန်မယုတ်သိမ်းတာမိဘတွေပါတောင်းဆုပ်ပလုံးဆုပ်သာဆုံးပြေရုံထုံးစံရှိတဲ့တာဇိုသမီးကိုသမီးဆိုးကိုပြေရုံထုံးစံမရှိဆိုသလိုပါပဲမိဘတွေကတာသမီးတွေနဲ့ပတ်သက်လာရင်နာကြီးစရာတွေနဲ့ပတ်သက်ပြီးတော့မှသူတို့တွေဖွေယူလို့မရှိပါဘူး ပိန်ကြရွယ်ပေါ်မှာရင်မတင်တယ်လို့သူတို့တွေရဲ့နှလုံးသားထဲမှာတိမတ်ထားလို့မရှိပဲအမြဲတမ်းခွင့်လွှတ်ပေးပါရယ်ဖျားပီးလျင်မိဘနှစ်ပါးထဲကြီးမာသောဂျေဇုရှင်ဆိုတာလောကမှာမရှိတော့ပါဘူးဖျားပီးလျင်ဉာဏ်ဖြတ်ဆိုတဲ့စကားပုံမျိုးမဖြစ်ပါစေနဲ့ဒါကြောင့်မိဘတို့အာယုသေးခြင်းကိုပြုလို့ဆိုတဲ့စတုတ္တပညာချက်တိုင်းမိဘများကိုယူသေးလေးစားပါမိဘတွေအသက်ရှင်သန်နေစဉ်ကာလမှာလှုပ်ကျွေးပ
ma aphe ame lo wa aung kho wa aung jwe mwe pi lo chi chi nan nan ne jesus tong pyan yin ne du lu a do jesus mya le set le taung khan twa ja ba su